အားလုံးမင်္ဂလာပါကျွန်တော်တို့အခုရက်ပိုင်းမှာလေအင်မတန်လေးကျွန်တော်တို့နည်းနည်းပေါ်ပူလာဖြစ်နေတဲ့သတင်းလေးတစ်ပုဒ်ရှိရပါတော့။အော်ကျေးဇူးတင်ပါတယ်။အဲ့ဒါလေးကိုကျွန်တော်တို့နည်းနည်းလေးသုံးသပ်ပေးမယ်နော်။နည်းနည်းလေးသုံးသပ်ပေးမယ်။နောက်အဲဘလိုမျိုးမြင်နေလဲဆိုတဲ့အကြောင်းပြားနဲ့ပတ်သက်ပြီးတော့မှသုံးသပ်ပေးမယ်။အခုဒီရက်ပိုင်းမှာပဲပေါ့နော်။ရက်ပိုင်းမှာပဲဒါမြန်မာပြည်တွင်းမှာလက်နက်ကင်အဖွဲ့တွေကိုတဲ့လက်နက်ရောင်းဖို့စီစဉ်နေတဲ့သူအမေရိကန်မှာအဖမ်းခံရလို့ဆိုတဲ့သတင်းကအင်ပတန်ဒါကျွန်တော်တို့ပြည်သူလူထုကြားရတဲ့မှာဒါအင်ပတန်ကိုရိုက်ခတ်လာတဲ့အနေအထားသတင်းတစ်ပုဒ်ဖြစ်တယ်။ဟဲ့နော်အဲလက်နက်ရောင်းဖို့စီစဉ်နေသူတဲ့အမေရိကန်မှာအဖမ်းခံရတယ်တဲ့မြန်မာနိုင်ငံအတွင်းလက်နက်ကင်အဖွဲ့တွေကိုမြန်မာနိုင်ငံအတွင်းလက်နက်ကင်အဖွဲ့တွေကိုသူကအဲ့မှာတုံးထားတာအများကြီးတုံးထားတယ်နော်လက်နက်ကင်အဖွဲ့တွေကိုဆိုတော့မြန်မာနိုင်ငံမှာရှိနေတဲ့လက်နက်ကင်ဘယ်အဖွဲ့စီဘယ်အဖွဲ့စီဆိုတဲ့ဟာကိုတိတိကျကျတော့မပြောထားဘူးလက်နက်ကင်အဖွဲ့တွေကိုဆိုတော့လက်နက်ကင်ရုပ်သူအားလုံးနဲ့သက်ဆိုင်နေတဲ့ပုံစံမျိုးအနေနဲ့ဒါကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့ကျွန်တော်တို့ဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့နည်းနည်းလေးခွဲခြမ်းစိတ်ချကြည့်အောင်။ Okay အမေရိကန်နိုင်ငံမှာလုပ်နေတဲ့လက်ပစ်ဘုံဒုံးကြီးတွေအပါအဝင်တခြားလက်နက်တွေကိုဝယ်ယူဖို့နဲ့မွေးစေဝါးတွေကိုအမေရိကန်နိုင်ငံအတွင်းဖြန့်ချိဖို့စီစဉ်နေတဲ့ဟေးအဲ့ဒီအချက်လက်ကိုကျွန်တော်တို့ဒါပြန်ပြီးတော့ဆွေးနွေးအောင်เนาะအမေရိကန်နိုင်ငံလို့လက်လုတ်ပြစ်ဒုံးကြီးတွေအပါအဝင်အခြားနိုင်ငံတွေကိုဝယ်ယူဖို့နဲ့အဲ့တော့မြန်မာနိုင်ငံမှာလက်နက်ကိုလိုတဲ့သူကဘယ်အဖွဲ့အစည်းကအဓိကလိုလိမ့်မယ်လို့ကျွန်တော်တို့သုံးသပ်လို့ရတယ်ဒီလားမြန်မာနိုင်ငံမှာလက်နက်တွေကိုအဖွဲ့အစည်းလက်နက်တွေကိုအင်မတန်မှလိုတဲ့အဖွဲ့အစည်းတွေကိုကျွန်တော်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ပြည်သူလူထုဘတ်တော်သားတွေလည်းမလိုအပ်ဘူးလားလိုအပ်ပါတယ်လိုအပ်တယ်เนาะကျွန်တော်တို့ပြည်သူလူထုလက်နက်အရန်လိုအပ်တယ်နော်အဲကချင်ကရခင်ချင်းပမောမခန့်ချင်းအဲ့ဒီမှာရှိနေတဲ့ PDF တွေအားလုံးလည်းလက်နက်မလိုအပ်ဘူးလားလိုအပ်ပါတယ်နော်ထင်အောင်ထင်များဖြစ်စေနိုင်တဲ့ဟာမျိုးလေးတွေရှိတယ်ဒါပေမဲ့မြန်မာနိုင်ငံမှာကျွန်တော်တို့ထက်ကိုလိုအပ်နေတဲ့အဖွဲ့အစည်းတစ်ခုရှိတယ်အဲ့ဒါဘယ်အဖွဲ့အစည်းလို့ထင်လဲအကြမ်းမဲ့စစ်ကောင်စီလည်းလက်နက်အင်မတန်လိုအပ်တာသူအကြမ်းမဲ့စစ်ကောင်စီလည်းဗာလေအင်မတန်လိုအပ်တာအကြမ်းမဲ့စစ်ကောင်စီကနိုင်ငံတိုင်းနိုင်ငံတိုင်းရဲ့အာဏာချက်တွေကိုသူတို့လည်းလေ့လာနော်နိုင်ငံတိုင်းရဲ့အာဏာချက်တွေကိုလေးလာတယ်။အဲ့တော့မှကျွန်တော်ကတခုသတိထားမိတာကဒီမှာလင်းပြစ်ဒုံးကြီးတွေအပါအဝင်တခြားလက်နက်တွေကိုဝယ်ယူဖို့နဲ့မွေးစေဝါးတွေကိုအမေရိကန်နိုင်ငံအတွင်းဖြန့်ချိဖို့အဲ့ဒီမှာကျွန်တော်ကတစ်ချက်ကျွန်တော်တော့ထောက်လိုက်တာမွေးစေဝါးတွေကိုအမေရိကန်နိုင်ငံအတွင်းဖြန့်ချိဖို့ဆိုတာဟာမွေးစေဝါးကိစ္စကြီးကတွဲလာတယ်။ကဲကျွန်တော်တို့ပြည်သူလူထုဘတ်တော်သားတွေတော်တော်များများမွေးစေဝါးလုပ်မယ်လို့ထင်တယ်လား no ပြည်သူလူထုဘတ်တော်သားတွေအားလုံးမွေးစေဝါလုပ်ရမလို့ဘူးကမ္ဘာ international နဲ့ပတ်သက်တဲ့ဥပဒေအတိုင်းကိုကျွန်တော်တို့သွားတာကဲမွေးစေဝါနဲ့ပတ်သက်ပြီးအယောအစားလုံနိုင်တဲ့အဖွဲ့အစည်းကမြန်မာနိုင်ငံမှာအဖွဲ့အစည်းကစကစပဲရှိအမှန်တာစကစဒီတိုင်းကတော့ဘယ်သူမှတော့မသုံးသက်သေးပါဘူးဒါပေမဲ့ကျွန်တော်တို့ဒါသုံးသက်ကြည့်တာစကစပဲရှိမွေးစေဝါနဲ့အယောအစားတွေလုံနိုင်တဲ့အဖွဲ့အစည်းကမြန်မာနိုင်ငံမှာစကစပဲရှိဒီအကြမ်းစစ်ကောင်စီပဲရှိနောက်ဒီအချိန်မှာသူတို့တွေကလည်းပြောရမယ်ဆိုလို့ရှိရင်တို့တွေလည်းအင်မတန်လက်နက်လိုတယ်အမေရိကန်ရဲ့ပိတ်ဆို့မှုကြောင့်အမေရိကန်နဲ့ပတ်သက်တဲ့လက်နက်တွေကိုအကြမ်းဖက်စစ်ကောင်စီကဝယ်ယူလို့မရတော့ဂျပန်မှာအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးဆက်နွယ်နေတဲ့အဖွဲ့အစည်းတွေအများကြီးရှိတယ်ဂျပန်နိုင်ငံမှာလေဂျပန်ဆိုပြီးတော့မှเนาะဒါကျွန်တော်တို့ရာသွားပြီးတော့မှအရာရာအားလုံးကိုသွားပုံအပ်လို့မရဘူးဂျပန်နိုင်ငံမှာအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးဆက်နွယ်နေတဲ့အဖွဲ့အစည်းတွေခိုင်းနေမြေပေါ်မြေအောက်ခိုင်းနေအများကြီးရှိတယ်ကျွန်တော်ပြပြမယ်တန်းထေးနော်ကျန်းကိုင်နဲ့ဖွံ့ဖြိုးရေးအသင်းအတန်းတီဂျပန်နိုင်ငံခီးစင်သူသွားထားတယ်ဂျပန်နိုင်ငံမှာသူတို့နဲ့ပတ်သက်တဲ့ဆက်နွယ်နေတဲ့ဂိုင်းတွေရှိနော်မြေပေါ်မြေအောက်ဂိုင်းတွေရှိတယ်နော်တန်းတီဂျပန်နိုင်ငံသွားထားတယ်ခြေလမ်းတွေကိုပြန်ကြည့်ပါခြေလမ်းတွေကိုပြန်ကြည့်ပါဘယ်ပုဂ္ဂိုလ်တီဂျပန်နိုင်ငံသွားထားလဲတန်းတီကသွားထားတယ်တန်းတီကဂျပန်နိုင်ငံကိုသွားထားတယ်သိရမလားဒီကောင်တွေကဒီအာဏာမသိမ်းခင်မှာဒါအပွင့်လင်းဆုံးပြောမယ်ဆိုအကြနဲ့ကြအကုန်လုံးသူတို့တွေမှာလည်းစီစဉ်ထားပြီးသားနိုင်ငံငါတကာရဲ့စီဝိုင်းပိတ်ဆို့မှုတွေလည်းမြန်မာနိုင်ငံမှာဝင်လာနိုင်နေဆိုတာကိုအကြမ်းစစ်ကောင်စီဘက်ကအကုန်လုံးသိထားပြီးသားเนาะသိထားပြီးသားအဲ့ဒါကြောင့်မလို့အကြမ်းစစ်ကောင်စီဘက်ကလည်းအဆအဆအရရာကိုကြိုတင်ပြင်ဆင်ထားတဲ့အကွက်တွေလည်းအများကြီးပဲရှိတယ်เนาะကြိုတင်ပြင်ဆင်ထားတဲ့အကွက်တွေလည်းအများကြီးပဲရှိတယ်အဲ့တော့တန်းသေးတီကြံ့ကြိုင်နေဖွံ့ဖြိုးရေးအသင်းပုဂ္ဂိုလ်တန်းသေးတီဂျပန်နိုင်ငံကိုသွားထားတယ်ဂျပန်နိုင်ငံကိုသွားထားတဲ့အခါမှာဂျပန်နိုင်ငံမှာရှိနေတဲ့အထင်ကြီးအပုပ်ကိုတွေကဒီကြက်ခိုင်နဲ့ဖွံ့ဖြိုးရေးအသင်းကတန်ထင်းကိုလာမတွေ့ဘူးဘသူတွေနဲ့တွေ့လဲဆိုလို့ရှိရင်ပေါ့လို့ပေးစားအဖွဲ့တွေနဲ့ပဲဒီတန်ထင်းကတွေ့တာနော်အဲ့တော့ဒီမှာချစ်ကြည့်လိုက်အမေရိကန်နိုင်ငံလုံးလင်းပြစ်ဒုံးတွေအပါအဝင်တခြားလက်နက်တွေကိုဝယ်ယူဖို့နဲ့
ဒီချိန်မှာအမေရိကန်ကမြန်မာနိုင်ငံနဲ့ပတ်သက်ပြီးလက်နက်တင်သွင်းမှုတွေကိုဒါစကားဆလို့နဲ့ပတ်သက်ပြီးတော့အကုန်လုံးသူတို့ကပိတ်ထားလိုက်ပြီအဲ့တော့ဒီအကြမ်းမဲ့စစ်ကောင်စီတွေကအမေရိကန်နဲ့ပတ်သက်တဲ့ဟာတွေဆိုလို့ရှိရင်သူတို့အင်မတန်သဘောကျတယ်အယောင်ဝဲခြင်းတယ်ကျွန်တော်ပြောတာပဲအကြမ်းမဲ့စစ်ကောင်စီတွေကလို့အမေရိကန်သာသူတို့ကပုတ်ခတ်ပြီးတော့မှပြောဆိုကြတယ်ဒါပေမဲ့သူတို့ကဒေါ်လာဆိုအင်မတန်စုနော်ဒေါ်လာဆိုအင်မတန်စုဒေါ်လာပတ်စံဆိုအင်မတန်လဲထားနော်အမေရိကန်နဲ့ပတ်သက်တဲ့ပစ္စည်းတွေဆိုလို့ရှိရင်အင်မတန်သူတို့တွေကအဆုဆောင်တာဝါသနာပါတယ်အကြမ်းမဲ့စစ်ကောင်စီအဖွဲ့တွေကအကောလုံးဗိုလ်ချုပ်အသားဝိုင်းနေရာစာအကောလုံး made in USA ဆိုလို့ရှိရင်ဒါသူတို့တွေကအယံ crazy ဖြစ်တာနော်အဲ့တော့ကျွန်တော်တို့ပြန်လည်ကြည့်ပါသတင်းတွေကိုပြန်လည်ကြည့်ပါဂျပန်နိုင်ငံကိုသွားထားတဲ့ခီးစဉ်တွေထဲမှာတန်းထိပ်ပါတယ်တန်းထိပ်ပါတယ်တန်းထိပ်သွားတဲ့အခါမှာဂျပန်နိုင်ငံမှာရှိနေတဲ့အထင်ကြီးအဖွဲ့တွေကနေပြီးတော့မှတန်းထိပ်ကိုလက်မခံဘူးအနိကုလက္ခဏာကဒီလိုမျိုးမိအောင်အဖွဲတွေကပဲလက္ခဏာအဲ့ဒါကိုကျွန်တော်တို့ကပြန်ကြည့်ပါเนาะပြီးတော့ဒီအချိန်မှာပြည်သူဘက်တော်သားတွေအားလုံးကိုအမေရိကန်ကထောက်ပံ့လို့ရတဲ့အနေအထားမျိုးတွေသူတို့လာတော့မှာလာလို့ရှင်တရားဝင်အတိမတ်ပြုပဲလာပါအနူးကြီးနဲ့เนาะအတိမတ်ပြုအဲ့လိုမျိုးပုံစံနေနဲ့ပဲလာပါအဲ့တော့ပုံမားရပေါ့เนาะဆွမ်းနာတယောက်ပြောသွားတဲ့ဟာအဲ့မှာငွေစည်းဝါပေါ့เนาะငွေစည်းဝါတွေကိုအမေရိကန်နိုင်ငံအတွင်းဖြန့်ချီဖို့ဆိုတော့USC မှာမွေးစေဝါအင်မတန်ဒီဘိန်းဖြူတို့ဘာလို့ညာတို့ပေါ့နော်ဘိန်းဖြူဘိန်းမဲဒီကိစ္စတွေအားလုံးနဲ့ပတ်သက်ပြီးတော့မှလိုအပ်ချက်တွေအားလုံးကိုလည်းအကြမ်းမဲ့စစ်ကောင်စီတွေတည်တည်နော်ဒီလိုမျိုးနဲ့ပတ်သက်ပြီးဒီဘိန်းဖြူဘိန်းမဲတွေကိုဒါပို့ဆောင်ရေးအတွက်ကိုလည်းဒီမြန်မာနိုင်ငံကနေအများကြီးလုပ်ပေးလို့ရတယ်တခါတည်းတရားဆိုရင်ကျွန်တော်တို့မတိလိုက်တဲ့ကိစ္စတွေရှိတယ်အကြမ်းမဲ့စစ်ကောင်စီဘက်ကနေပြီးတော့မှဘိန်းဖြူဘိန်းမဲတွေကိုကျွန်တော်တို့ကုန်ကူးတဲ့အခါမှာကွန်တိန်နာနဲ့ကိုချတာတခါတလေမှကျွန်တော်တို့မြန်မာနိုင်ငံမှာမိတာလောက်ကိုကျွန်တော်တို့ပြည်သူလူထုရအော်နေတာနှုတ်ကျွန်တော်တို့မသိပဲနဲ့မြန်မာနိုင်ငံကနေပြီးမှဘိန်းပြူဘိန်းမဲတွေအားလုံးကကုန်တိန်နာလိုက်ထွက်သွားတဲ့ဟာတွေဂျပန်နိုင်ငံကိုထွက်သွားတဲ့ဟာတွေအများကြီးရှိအဲ့ဒီအရာတွေကအဲ့ဒီလမ်းကြောင်းတွေကိုအဓိကချုပ်ကင်တဲ့အဖွဲ့တွေကတခါတည်းပြောလိုက်မယ်ကြန့်ကင်ရင်ဖွံ့ဖြိုးရေးအသင်းကအဲ့ဒါလုပ်တယ်တခါလည်းမှတ်ထားနော်ကျန်ကရင်အတင်းနဲ့ဖွံ့ဖြိုးရေးအတင်းကအဲ့ဒီကိစ္စတွေလည်းသူတို့လုပ်တယ်။ဒီအချမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့ဆက်နွယ်တွေလည်းအဲ့ဒီကိစ္စတွေသူတို့လုပ်တယ်။နော်အဲ့တော့ဂျပန်နိုင်ငံမှာရှိနေတဲ့ဒီလိုပုံကိုယ်ကြီးအဖွဲ့တွေကိုချိတ်ဆက်ပြီးတော့မှအမေရိကန်ကလိုအပ်အမေရိကန်ရဲ့ဒီလိုသူတို့ရဲ့လိုအပ်နေတဲ့ပေါ့နော်သူတို့ရဲ့ဘိန်းပြူဘိန်းမဲ့ကိစ္စတွေအားလုံးနော်မွေးစေဝါဖြန့်ချိတဲ့ကိစ္စတွေအားလုံးအမေရိကန်နိုင်ငံတွင်ဖြန့်ချိဖို့စီစဉ်နေတဲ့ဂျပန်ယာကူဇာဂိုင်းခေါင်းဆောင်တူအဲ့ဒီယာကူဇာခေါင်းဆောင်တို့ကဘယ်သူတွေနဲ့မြန်မာနိုင်ငံမှာဆက်ဆက်မှုရှိနေတယ်လဲဆိုလို့ရှိရင်ကြန့်ခိုင်နေဖွံ့ဖြိုးရေးအသင်းဦးတန်းထီရိုးနဲ့ဆက်ဆက်မှုရှိတယ်တခါတည်းပြောပြလိုက်တယ်နောက်ဦးတန်းထီရိုးနဲ့ဆက်ဆက်မှုရှိတယ်နောက်အကြမ်းမတ်စစ်ကောင်စီစကားဆိုင်နဲ့ဆက်ဆက်မှုရှိတယ်ဟုတ်ပြီလားအဲ့တော့ဒီကိစ္စကဘယ်သူမှတော့မပြောသေးပါဘူးဒါပေမဲ့တခါတည်းပြောလိုက်တာအဲ့တော့အကြမ်းမတ်စစ်ကောင်စီတွေဘယ်လမ်းကြောင်းသွားနေလဲဘာတွေလုပ်ခဲ့လဲဆိုတာဒါကျွန်တော်တို့တွေအားလုံးကနားလည်ဖို့သဘောပေါက်ဖို့တည်းလိုအပ်တယ်နော်တန်းတိဂျပန်နိုင်ငံကိုသွားထားတယ်သွားထားတယ်ဂျပန်နိုင်ငံကိုသွားထားပြီသားသူတို့အာဏာသိမ်းမယ်ဆိုတာလေသူတို့ကကြိုတည်တယ်ကြိုတင်ပြင်ဆင်ထားတယ်ပြီးလို့ရှိရင်ဒီလိုမျိုးနိုင်ငံတကာနဲ့ပတ်သက်ပြီးတော့မှပိတ်ဆို့မှုတွေလေသူတို့တွေဒီဖြစ်လာနိုင်တယ်ဆိုတာကိုလေသူတို့ကကြိုတင်သိပြီသားဒါလေးလာအောင်ပါအဲ့တော့အဲ့ဒီအတွက်ကြောင့်မလို့အမေရိကန်နိုင်ငံနဲ့ပတ်သက်ပြီးတော့မှပိတ်ဆို့မှုတွေဖြစ်လို့ရှိရင်ဘယ်လမ်းကြောတွေနဲ့သူတို့ပြန်ဖောက်ရမလဲဆိုတာကိုလေသူတို့သိပြီသားဂျပန်နိုင်ငံမှာရှိနေတဲ့ဝင်ကြီးရတယ်အမေရိကန်နဲ့ပတ်သက်ပြီးတော့မှသဘောတူညီချက်တွေရယူပြီးတော့မှ G7 ဆိုတဲ့เนาะကမ္ဘာအကြီးမားဆုံးသော community CY community ကိုသူတို့ကဖွဲ့ထားပြီးသားအဲ့ဒါမျိုးတွေဖြစ်နေတယ်အဲ့တော့စဉ်းစားစရာတွေအများကြီးဖြစ်လာတယ်အဲ့တော့ကိုယ့်မြန်မာပြည်သူပြည်သားတွေကဂျပန်နိုင်ငံပေါ်မှာယုံကြည်မှုတွေအားနည်းစီလောက်တဲ့အထီးအောင်ကိုပုံမှန်ရိုက်တဲ့အကွက်တွေအများကြီးရှိတယ်အဲ့တော့ဒီကိစ္စတွေအားလုံးကိုအဓိကပံပိုးတာကမြန်မာပါနေတယ်မြန်မာပါနေတယ်လက်နက်ဝယ်ဖို့တဲ့မြန်မာဒီမှာနော်မြန်မာပြည်တွင်းလက်နက်ကင်အဖွဲ့တွေကိုလို့တုံထားတယ်နော်ဒါပေမဲ့အဲ့ဒီမှာကျွန်တော်တို့မွေးစေဝါပါလာတယ်နော်မွေးစေဝါကိုတရားဝင်တော့မဟုတ်ဘူးပေါ့နော်အဲ့လိုမျိုးအများကြီးကုတ်တင်တန်လိုက်ကိုပို့ဆောင်နိုင်တဲ့အရေးချင်းရှိတာအကြမ်းမစစ်ကောင်စီပဲလုပ်တယ်နော်ကြက်ငိုင်ဖွံ့ဖြိုးရေးအတင်းနဲ့ပတ်သက်ပြီးဆက်နွယ်နေတဲ့ကောင်တွေပဲလုပ်တာဒီကိစ္စတွေအားလုံးကိုကန့်ကွယ်တာအဲ့ဒါကအမှန်ပါလို့ရိုက်စစ်ဆရာမလို့ဒီကိစ္စတွေအမှန်ရိုက်စစ်ဆရာမလို့ဒီကောင်တွေပဲလောက်တာဒီပုံကိုအဖွဲတွေပဲလောက်တာဟုတ်ပြီလား
အဲ့ဒါအကြီးစားတွေနော်အကြီးစားတွေအဲ့တော့အချမ်းဒီစကားစားနဲ့ဒီတန်းထီရိုးနဲ့နောက်ဒီဘိန်းထွက်တဲ့နေရာဒေတာအကောင်နေနဲ့ယွမ်စစ်တို့ပါတော့အကုန်လုံးခေါ်ဆက်sorry ဟုတ်ပြီအဲ့ဒီအဖွဲတွေကိုခေါ်ဆက်လိုက်ဗျာဒါပေါ်ပါလိမ့်ဟုတ်ပြီလားမပေါ်ပါလိမ့်မယ်ဒီကိစ္စတွေကဒီကောင်နေမဲ့ကင်တွေ့တာဒီကောင်နေမဲ့လုံနေကွန်တိန်နာနဲ့ကိုပို့တာပြီးတော့မှကျွန်တော်တို့စဉ်းစားနေတာတခြားရှိတာကယာကူဇာဂိုင်းခေါင်းဆောင်သူဘယ်ကအမွေးစေဝါရတယ်အဲ့လန်နန်တွေနဲ့ပတ်သက်ပြီးအလဲလဲလို့ပို့ကိစ္စအဲ့ဒီယာကူဇာဂိုင်းခေါင်းဆောင်မွေးစေဝါတွေဘယ်ကရတယ်ဒါတွေကဘယ်ကနေလာနိုင်တယ်မြန်မာနိုင်ငံကလာနိုင်တယ်အခုစကစအကြမ်းမစစ်ကောင်စီအာဏာစသိမ်းတဲ့အချိန်မှာမွေးစေဝါအင်မတန်ကိုစိုက်ပျိုးနေတယ်ဒါရှမ်းပြည်နယ်ဘက်မှာအရှိပိုင်းဘက်ဒီမှာတောင်ဘက်တို့အရှိဘက်တို့အဲ့မှာမွေးစေဝါတွေအင်မတန်အញ្ញံစိုက်နေကြတာအများကြီးပဲဒီကိစ္စတွေပဲလေအနလာဒီကိစ္စတွေပဲဆက်နွယ်မှုတွေအကောင်လုံးကရှိနေမြန်မာနိုင်ငံမှာဘိန်းဖြူဘယ်နေရာချက်တယ်ဘိန်းမဲဘယ်နေရာချက်တယ်အတ္တမစစ်ကောင်စီအကုန်သိတယ်အကုန်သိတယ်အတ္တနဲ့ကြဆာအကုန်သိတယ်ဘိန်းဖြူဘယ်နေရာမှာချက်တယ်ဘိန်းမဲဘယ်နေရာမှာချက်တယ်အတ္တမစစ်ကောင်စီအဖွဲ့စီကအကုန်သိနော်အခုဒီမှာဒီကိစ္စကြည့်ဒီလိုတွေဖြစ်လာကွန်တိန်နာလိုက်ကိုဒါသွားတော့မှာလေဒီလိုမျိုးအမေရိကန်လေရင်ပြစ်ဒုံးကြီးတွေအကြမ်းမဆက်ကောင်စီဘက်မှာပတ်ဆက်မှမရှိရမွေးစွာပဲရှိရအကြမ်းမဆက်ကောင်စီနဲ့ပတ်သက်ပြီးတော့မှပတ်ဆက်မရှိဘူးသူတို့မွေးစွာပဲရှိဒီမွေးစွာနဲ့အသုံးပြုပြီးတော့မှမြန်မာနိုင်ငံကထွက်တဲ့ဒီဟာတွေကိုအသုံးပြုပြီးတော့မှလက်နက်တင်ကိုတင်သွင်းခဲ့တာအခုမှမဟုတ်ဘူးကြာပြီဒီဂျပန်နိုင်ငံကိုအကြမ်းမဆက်ကောင်စီရဲ့ဒေါက်တိုင်ကြီးခဏခဏသွားတယ်အကြောင်းပြတာကတော့ဖနာကိစ္စနဲ့သွားတယ်လို့ဟိုကိစ္စနဲ့သွားတယ်လို့ဒီကိစ္စနဲ့သွားတယ်လို့တကယ်တကယ်တော့နောက်ွယ်မှာမွေးစွာရောင်းဝယ်မှုနဲ့သွားတာမွေးစွာရောင်းဝယ်မှုနဲ့တန်တိခေါ်ဆက်လိုက်ရိုက်ဆက်လိုက်ကြံ့ခိုင်နေဖုန်ပြေးတင်ရတန်တိကိုရိုက်ဆက်လိုက်ဒါလေးအားလုံးပေါ့မယ်နော်တန်တိတို့ခင်ကြီးတို့အုပ်စုတွေအကုန်လုံးခေါ်ဆက်လိုက်ဟုတ်ပြီဒီကောင်ကြီးကင်တွင်ထားတဲ့ကိစ္စနော်အပြန်ကြည့်တန်ထီကဂျပန်ခီးစင်သွားထားပြီးပြီသွားထားပြီးပြီအုံနောက်တွေပြန်တွေ့တော့အချမ်းမစစ်ကောင်စီကအာနာတိတ်တဲ့အခါမှာရှမ်းပြည်နယ်ရဲ့အရှိပိုင်းတွေကတော်တော်များများကမွေးစေဝါစိုက်လာကြတော့တွေ့ရတယ်ပြည်သူပြည်သားတွေအားလုံးကဒိုးရီဒိုးရီအော်နေတဲ့အချိန်မှာသူတို့ကဘာလုပ်လဲသူတို့ကဘာလုပ်လဲဘိန်းယူစိုက်ဘိန်းပင်ကြီးစိုက်ဒါကသူတို့မှကျူတင်စီစဉ်ထားပြီးသားအဲ့ဒါမျိုးနော်အဲ့မှာကျွန်တော်ကတစ်ချက်ပဲကျွန်တော်ကကြည့်လိုက်တာပါလဲဆိုလို့ရှိရင်အမေရိကန်နိုင်ငံလုံးလင်းရင်ပြစ်ဒုံးကြီးတွေတဲ့လင်းပြစ်ဒုံးကြီးတွေအပါအဝင်တခြားလက်နက်တွေကိုဝယ်ယူဖို့နဲ့အဲ့တော့ခေါင်းစဉ်ကအဲ့လိုမျိုးတော့တက်လာတယ်ဒါမပန်းစစ်လူကရှင်းထားတာ no လင်းပြစ်ဒုံးကြီးကိစ္စဆိုတော့အခုကျွန်တော်တို့ကလည်းပဇင်းကင်မှုအတွက်ကိစ္စကိုကျွန်တော်လုပ်တယ်မလားလုပ်နေတဲ့ကိစ္စအဲ့တော့အချင်းအမြင်လွဲသွားအောင်ပြည်သူဘက်တော်သားတွေပေါ်မှာအထင်မြင်လွဲသွားအောင်လဲအများကြီးဖြစ်စီနိုင်တဲ့ post တခုဖြစ်နေတယ်ဒီကိစ္စအဲ့ကြောင့်ရှင်းတာပါနော်အဲ့ကြောင့်ရှင်းပြတာ no ပြည်သူအမပတ်ဆက်လို့ ਆ လဲတခါတည်းရှင်းပြထားပြီးသားဒီကိစ္စလုံးဝမဖြစ်တာကျွန်တော်တို့ဒီငှက်ကင်မှုကိစ္စ project ကသူ့အနေနဲ့သူတည်တံ့သွားနေတာလို့ရင်လဲတရားဝင်အတိမတ်ပြုပုံစံမျိုးတွေနဲ့လာပါလိမ့်မယ်နော်ဟုတ်ပြီလားဒီလိုမျိုးဟိုမွေးစွာနဲ့အောက်တန်းကြတဲ့လဲလဲမှုမျိုးပုံစံတော့မလာစေရအောင်ဗျာနောက်ဆုံးပြောပြတာမလာစေရအောင်ပြီးမွေးစွာနဲ့ကိစ္စနဲ့အောက်တန်းကြတဲ့လဲလဲမှုကိစ္စမျိုးပြည်သူလူထုလုံးဝမလုပ်ဘူးပြည်သူဘက်တော်သားတွေဒီလဲလုံးဝမလုပ်ဘူးမွေးစွာနဲ့ပတ်သက်ပြီးတော့မှရန်ကုန်မှာရှိနေတဲ့ကွန်တိန်နာကားတွေမိတယ်လူသားပျောက်သွားတယ်ပိုင်ရှင်မဲနဲ့ဖြစ်သွားတယ်အဲ့ဒါကြီးအလုံးလည်းအကြမ်းစစ်ကောင်စီအတားဝိုင်းနဲ့ပတ်သက်ဆက်နွယ်နေတဲ့ကိစ္စတွေပဲနောက်ဒီလိုဟာစိတ်ကမ်းမှာမွေးစွာတွေကွန်တိန်နာနဲ့မိတယ်အဲ့ဒါလည်းအကြမ်းစစ်ကောင်စီရဲ့အတိုင်းဝိုင်းဘက်ကဖြစ်တဲ့အတွက်ကြောင့်ကြက်ပြောင်းငပြောင်းနဲ့အဲ့ဒီဒရင်အစနာတွေဖျောက်သွားပြန်တယ်နော်ကြောက်ပြပြမယ်မွေးစွာနဲ့ပတ်သက်ပြီးတော့မှအဲ့လိုကွန်တိန်နာကားအစီလိုက်လောက်တာကကြန့်ခိုင်နေဖွံ့ဖြိုးရေးအတင်းအကောင်ကြီးအဓိကလုပ်တယ်တန်းထီလို့လုပ်တယ်နော်တန်းထီလို့လည်းလုပ်တယ်အဲ့ဒါမျိုးမြန်မာနိုင်ငံမှာဒီမွေးစွာကိုလုပ်ပြီးတော့မှအ
အင်မတန်ပတ်စံကိုလွယ်လွယ်လေးရတဲ့လမ်းစဉ်ကဒီလမ်းကြောင်းပဲရှိရဆိုတော့ဒီကောင်းလေးကိုင်တာလေအများကြီးပဲဒါကြီးအားလုံးကတစ်ခါလေးအတိပေးရတာသဘောပေါက်အောင်ဒါကျွန်တော်ပြောပြတာနော်နောက်တန်းတီဂျပန်ခီးစင်သွားထားတယ်ဂျပန်ခီးစင်သွားထားတယ်နော်အာသတိထားပါဂျပန်ခီးစင်သွားတဲ့အခါမှာအမေစုလည်းသွားတယ်လေအမေစုသွားတာတကယ်ဟိုဘက်ကတကယ်ဘယင်တို့ဟာအမတ်တွေဘာတွေအဲ့လိုမျိုးအတိုင်းဝန်းနေကြရဲမှာအမေစုကတင့်တယ်လှပခဲ့တာတန်းထေးသွားတာအဲ့လိုမျိုးအစင်တန်းရှိရလူတွေကမကြိုးစို့ဘူးတန်းထေးကိုဒီလိုမြေအောက်ကိုင်းနေရမယ်ကြိုးစို့ခဲ့တာသိရမလားမြေအောက်ကိုင်းနေရနောက်အကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်ဆန့်ွယ်နေတဲ့ကောင်တွေဂျပန်ကိုခဏခဏသွားတယ်အဲ့ဒီကောင်တွေကလည်းအဲ့လိုပဲမြေအောက်ကိုင်းနေနဲ့ဆက်သွယ်မှုရှိနေတဲ့ပုံစံလေးပဲအဲ့ဒါကြောင့်အကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့ဆန့်ွယ်နေတဲ့သူတွေကမြန်မာနိုင်ငံမှာတချို့ကပတ်စံကိုရေလိုတုံးနိုင်တယ်ဆိုတာအဲ့ဒီလမ်းကြောင်းနေပါတယ်เนาะအဲ့ဒီလမ်းကြောင်းနေပါတယ်အဲ့ဒါကြောင့်ကျွန်တော်တို့တွေအားလုံးကခုရှိမှာဟိုတိုက်တွေဟိဟိပြီးတော့မှနေနိုင်တဲ့ဟာတွေတွားပြီးအထင်ကြီးနေတဘာဝကြကြနဲ့ကျွန်တော်တို့သုံးသပ်ပါเนาะဒီတန်းကြီးတို့ဘာလို့ပတ်စံဘာကြောင့်ရှိတာလဲဘလို့တွေရှိတာလဲတို့ဘာပိုင်ဖြစ်တာလဲဆိုတဲ့အရာတွေအားလုံးကတဘာဝကြကြသုံးသပ်ပါဖုံးထားလို့မရဒီကောင်တွေအားလုံးကမွေးစွားကိုကွန်တိန်နာလိုက်အဲ့လိုမျိုးလေးကုံတွယ်ရင်းနဲ့မှတဆင့်နောက်ဆုံးလက်နက်တွေဝယ်ကြတဲ့အဆင့်တွေကိုသွားတာအကြမ်းမတ်စစ်ကောင်စီမှာလက်နက်ဝယ်ဖို့ပတ်စံရှိတော့အကြမ်းမတ်စစ်ကောင်စီရဲ့အတန်းဝဲမှာလက်နက်ဝယ်ဖို့ပတ်စံရှိလားမရှိတော့နော်နောက်အတို့အတန်းဝိုင်းကြီးတွေမှာလည်းအကြမ်းမတ်စစ်ကောင်စီရဲ့အတန်းဝိုင်းကြီးတွေမှာလည်းလက်နက်ကအင်မတန်လိုတယ်ဘာကြောင့်လဲဆိုတော့အခုကာလမှာဗျာလှူလိုက်ရတာ KNU ကိုလှူလိုက်ချင်းပြည်နယ်ကိုလှူလိုက်နော်MNDA အဖွဲ့တွေကိုလှူလိုက်နဲ့အကြမ်းစစ်ကောင်စီဘက်မှာလက်နက်ထည့်ထဲမှာလက်နက်ကောင်းတာဘာမှမရှိတော့ကုန်လာပြီတဖြည်းဖြည်းနဲ့ကုန်လာပြီဆိုတဲ့အခါကျတော့သူတို့အတွက်လက်နက်ကလိုအပ်လာပြီလိုအပ်လာပြီဆိုတဲ့အခါကျတော့နောက်ဆုံးဒီရုရှားစီကလည်းဝယ်လို့ရလည်းမရဘူးရုရှားကဟိုမှာယူကရိန်းနဲ့ချနေတာဆိုတော့နော်တရုတ်စီကလည်းဆက်ပြီးတော့မှယူမယ်ဆိုလို့ရှိရင်လည်းအကျိုးရပြီတာပဲလာအောင်ပါအဲ့တော့နောက်ဆုံးလွယ်လွယ်ရတဲ့နည်းတွေနဲ့ဘာလုပ်မလဲမွေးစီဝါကိုမှောက်ခုကူးမယ်မှောက်ခုကူးမယ်ဆိုတော့ဒီကိစ္စကိုအမေရိကန်ကိုထိုးဖောက်အောင်ဆိုတော့သူတို့ဓာတ်ရိုက်အနေနဲ့သူတို့ထိုးဖောက်လို့မရတော့ဓာတ်ရိုက်အနေနဲ့ထိုးဖောက်လို့မရတော့တဲ့ခါကျတော့သူတို့နဲ့ပေါ့နော်ဒီဂျပန်နိုင်ငံမှာမြေအောက်ဂိုင်းနေဖြစ်နေတဲ့ဒီယာကူဇာဂိုင်းနေနဲ့တွားပြီးတော့မှချိတ်ဆက်လုပ်ပြီးတော့မှဒါမွေးစီဝါကိုဒီအမေရိကန်ဘက်ကဒါသူတို့တွေဒီနော်ကုန်ကူးရင်းနဲ့မှာအဲ့ဒီအရင်ထွက်လာတဲ့ပတ်စံနေနဲ့เนาะဟိုဘက်ကလှုပ်ပေးတဲ့သူကိုလည်းယာကူဇာဂိုင်းကောင်းဆောင်ကိုလည်းဒါဝင်ဆောင်ကကောင်းကောင်းပေးမယ်ပေါ့เนาะဘယ်လိုရှင်လို့သူတို့လိုအပ်နေတဲ့ဒီလက်နက်ပစ္စည်းတွေကိုလည်းဒါမြန်မာနိုင်ငံကိုပို့လာလို့ရအောင်စီစဉ်မယ်ဆိုပြီးတော့အဲ့လိုလုပ်တာเนาะအဲ့ဒီလမ်းစဉ်တိုင်းတော့တယ်ဒါပဲဟုတ်ပြီလားအဲ့တော့ဒီကိစ္စရိုးရိုးရှင်းရှင်းလေးပဲပြည်သူလူထုလမ်းကြောင်းနဲ့သူတို့လမ်းကြောင်းနဲ့မတူဘူးမွေးစွာပလာပြီဆိုကြတော့စိတ်ချဒါအကြမ်းစိတ်ကောင်စီစီစဉ်တဲ့ကိစ္စလေအကြမ်းစိတ်ကောင်စီတွေမှာပတ်သက်မရှိဘူးမရှိတော့မွေးစွာပဲရှိတယ်မွေးစွာကြိုက်တယ်လို့လို့နော်မွေးစွာကုန်ကူးမယ်နောက်ပြီးမှအဲ့ဒီမွေးစွာနဲ့ပတ်သက်ပြီးတော့မှအယောအစားတွေရှိတယ်ရလို့ရှိရင်အဲ့ဒီအရှိဘကကောင်နေနဲ့ပေါ့နော်ရှမ်းပြည်နယ်အရှိဘကကောင်နေနဲ့အယောအစားတွေရှိတယ်အဲ့တော့ရှမ်းပြည်နယ်အရှိဘကကောင်တွေကအကြမ်းစစ်ကောင်စီကိုထောက်ခံနေရဲဆိုတာအဲ့ဒါလေးပါတယ်အဲ့ဒီကိစ္စတွေပါတယ်အဲ့ဒါမြန်မာနိုင်ငံဆိုတာတသေးလေးဖြစ်သွားပြီအခုကဘာကြီးကတသေးလေးမြန်မာနိုင်ငံဆိုတာတသေးလေးကိုအိမ်နေရလေလိုပဲညင်နေရတာမိဖို့ကြောင့်မှာဘာရှိလဲအိမ်ကမ်းမှာဘာရှိလဲအိမ်သားထဲမှာဘာရှိလဲရေချိုးကမ်းမှာဘာရှိလဲအဲ့လိုညင်နေရတဲ့မြန်မာနိုင်ငံအဲ့ဒါအကြမ်းစစ်ကောင်စီကငါတို့လှည့်လိုက်လို့ရှိရင်ငါတို့ရဲ့ကိစ္စတွေအားလုံးဘယ်သူမှတော့မသိလောက်ပါဘူးဆိုပြီးသူတို့ထင်နေတာတကယ်ကျွန်တော်တို့ဒါတွေကအမလေးပဲကိစ္စပဲကိစ္စဘလို့ဘလို့ဆိုတာရှင်းလို့ရလေနော်ဟုတ်ပြီလားအဲ့ဒီဆိုတော့ဘာဖြစ်လဲဒီမွေးစေဝါတွေဘယ်ရရလဲအကြမ်းစစ်ကောင်စီကနေ support နေတယ်အကြမ်းစစ်ကောင်စီကဘယ်ရနေပို့လဲအဲ့ဒီရှမ်းပြည်နဲ့အရှိဘက်ကဟာတွေအားလုံးချက်ပြုတ်ချက်လုတ်ပြီးတော့မှကွန်တိန်နာကားနဲ့ပို့မယ်ဟိုဘက်ကိုဖြစ်နိုင်ချေရှိအောင်ပြောပြနော်အဲ့လိုမျိုးချက်မယ်ရှမ်းပြည်နဲ့အရှိကနေတော့တို့ချက်မယ်ပြီးလို့ရှိရင်အကြမ်းစစ်ကောင်စီရဲ့တင်ယူလာတဲ့လမ်းကြောင်းတွေအဲ့ဒီကနေတင်မယ်ပြီးလို့ရှိရင်အဲကွန်တိန်နာကားနဲ့တခါနဲ့ဂျပန်ကိုပို့မယ်ဂျပန်မှာရောက်လို့ရှိရင်တခါနဲ့ဒီယာကူဇာဂိုင်းကောင်းဆောင်နေတဲ့သူတို့ရဲ့အခြေအစက်တွေရှိမယ်အဲ့ဒီအနေမှာတစ်ဆင့်ဒီလိုမျိုးသွားမယ်လမ်းကြောင်းနေနော်အဲ့ဒီကိစ္စရင်းနဲ့ပတ်သက်ပြီးတော့မှအားလုံးကိုစီစဉ်နေတဲ့ပုံကအဖွဲ့စည်းကတော့ချန့်ခိုင်နေတဲ့ဖွံ့ဖြိုးရေးအသင်းဖြစ်ဖို့များတယ်
ဟုတ်ပြီလားကျန်းကာရေးနဲ့ဖွံ့ဖြိုးရေးအသင်းကအဲ့ဒီကိစ္စတွေမှာပါဝင်တယ်အဲ့တော့အချမ်းဘတ်စစ်ကောင်စီအဖွဲ့အစည်းတွေကမင်းအောင်လိုင်ကလည်းမင်းအောင်လိုင်ရဲ့အာဏာချက်ကိုတန်ထေးသိတယ်တန်ထေးရဲ့အာဏာချက်ကိုလည်းမင်းအောင်လိုင်သိတယ်အဲ့တော့သူတို့အချင်းချင်းကြားထဲမှာအလို့တွေဖြစ်နေကြတယ်စိုးဝင်းရဲ့အာဏာချက်ကိုလည်းတန်ထေးသိတယ်နော်ပြည်ထဲရဲ့အာဏာချက်ကိုလည်းသိတယ်သူတို့မဟုတ်တာလောက်တာတော့သူတို့အချင်းချင်းညီညွတ်မှရတော့အဲ့လိုမျိုးဖြစ်နေမြန်မာနိုင်ငံမှာအဲ့တော့အချမ်းမစစ်ကောင်စီနဲ့ပူးပေါင်းတဲ့ပုံကိုယ်တွေတော်တော်အဖွဲ့တွေတော်တော်များများအုံလုံးတိတ်မရှိတာလားဘာလားညာလားတော့မသိဘူး။ဒါလောက်တိမွေးစီဝါကုံတွေကူးချင်းကိုဒီကောင်နေကိုရံကိုကဖန်တီးနေတယ်သူကိုရံကလုံနေတဲ့ကိစ္စတွေ။နော်အဲ့ဒါကြောင့်အချမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေကလေကုံတွေဤဌာနတွေကိုသူတို့နေရာယူတယ်။မြန်မာနိုင်ငံမှာကုံတွေဤဌာနဆိုအချမ်းမစစ်ကောင်စီအကုန်ဝင်နေရာယူထားတာ။နေရာတွေတော်တော်များများသူတို့တွေပဲ။သူတို့လူနဲ့သူတို့ကြတော့ကွာ။တင်မလား။လှုပ်ပေးလိုက်လို့ရတာလေ။နော်ပြည်သူအစိုးရနေရာယူပြီးဆိုအကုန်လုံး X-ray set တွေနဲ့အကုန်စစ်မှာပေါ့အခုတို့လူတွေနဲ့တို့လူတွေနဲ့တို့ပေါ့နော်အကုန်လုံးကအခြေဆက်ရှိပြီးသားဒီကုံသွေးဌာနကြီးပြည်ပအောင်အထွက်ကုံသွေးဌာနကိုကင်ထားလဲဒီအကြမ်းမစစ်ကောင်စီရဲ့လူတွေကြီးပဲဒီကောင်တွေပဲကင်တာဒီတရှိုးတွေပဲကင်တာပြည်သူတွေနဲ့ပတ်သက်လာတဲ့စံတို့စပားတို့ပြောင်းလို့ဆိုလို့ရှိရင်အမျိုးမျိုးကုံသွေးစုံတယ်တို့လမ်းကြောင်းပေါ့နော်တို့လည်းစာလို့ဝါမယ်ကိစ္စတွေပေါ့ဒီဘိန်းဖြူဘိန်းမဲမောက်ခုကူးတဲ့ကိစ္စတွေဆိုလို့ရှင်လာထားပဲအေးစေးပဲအကုန်လုံးပေါင်းကြိုက်ပေါင်းကြံပေါင်းစားကြပြီးတော့မှဝင်ငွေရှာကြတာအဲ့ဒါမျိုးတွေပေါ့အခုအကြမ်းမက်စစ်ကောင်စီဘလို့မှပတ်စံရှာလို့မရနောက်ဆုံးတီတနီရဲ့ရှိရဘာလို့မလဲမြန်မာနိုင်ငံကထွက်တဲ့ရှမ်းပြည်နယ်အရှေ့ဘက်ကထွက်တဲ့ဘိန်းဖြူဘိန်းမဲရဲ့အားလုံးကိုပူပေါင်းလို့မှပုံတင်ကိုပို့လောက်ကြမယ်ပုံတင်ကိုပို့လောက်ကြမယ်ပြီးလို့ရှင်အဲ့ဒီအရင်မှတစ်စင်ရလာတဲ့ပစံရည်နဲ့အမေရိကန်စီအရီလက်နက်ကိုသူတို့ဝယ်မယ်ဆိုတော့ကိစ္စရည်နဲ့ဒီကိစ္စရည်အားလုံးအမေရိကန်စီအရီကတောက်လျှောက်လိုက်နေမဟုတ်သေးဘူးပေါ်လာရင်အကြီးကြီးပေါ်လာဒါအမီးကျွေးလိုက်ပေါ်လာရင်အကြီးကြီးပေါ်လာမဖော်သေးဘူးနော်အပေါ်လာရင်အကြီးကြီးပေါ်လာမယ်နော်အဲ့လာတော့ဒီကိစ္စမျိုးတွေဖြစ်နေတဲ့အချိန်တွင်းမှာမပန်းဆဲလို့ကိုလည်းအင်မတန်လိုက်ပြီးတော့မှတောက်လျှောက်ကိုလိုက်ပြီးနမယ်လိုက်ဖြစ်နေတဲ့ပေးအတူကလည်းပေါ်လာတယ်အခုအရန်လိုက်ဖြတ်နေရနော်နမယ်လိုက်ဖြတ်နေရမပန်းဆဲလို့ရဲ့ပေးအတုပေါ်လာတယ်မပန်းဆဲလို့ကလည်းအဲ့ဒါကိုတီးတယ်ဒါဒီကျမတို့နဲ့မတက်ဆိုင်ပါဘူးဒါပေးအတုဖြစ်ပါတယ်ဆိုတော့တခါတော့ပေါ်ပြထားပြီးသားအချိန်ထဲမှာလည်းအဲ့လိုမျိုးတွေဖြစ်နေတယ်နော်အဲ့တော့အားလုံးကိုကျွန်တော်တို့ကတောက်ကြည့်ပါမွေးစေဝါပါလာတဲ့အတွက်ကြောင့်မွေးစေဝါဆိုလို့ရှိရင်အချမ်းမက်စစ်ကောင်စီအဖွဲ့စည်းရပဲသွားတယ်သူတို့ရုံမှမှာဆိုလို့နမယ်ပါတက်ပြောထားတာဒီကိစ္စတွေအားလုံးကိုကင်တွယ်တဲ့အဖွဲ့စည်းကကြံ့ခိုင်နေဖွံ့ဖြိုးရေးအသင်းရဲ့ကောင်းနေဖြစ်တယ်တန်တီမလို့ဘူးဒီကိစ္စဆင့်ချက်ချင်းပေါ်မယ်ဒီကိစ္စရအရောဟုတ်ပြီလားလက်နက်ကန်အဖွဲ့အစည်းတွေဆိုပြီးအများသုံးကိန်းကိုတုံးထားတာဒီဒရင်မီဒီယာရဲ့အနေနဲ့ကြည့်မကောင်းလို့တုံးတာဗျာကြည့်မကောင်းလို့တုံးတာတုံးလိုက်ရင်စကားစသည်လွတ်သွားမယ်ဒီကိစ္စရအရောအဲ့တော့စကားစနဲ့ပတ်သက်ပြီးဖြည်းဖြည်းချင်းမွေးစွာကုံတွယ်ကူးတဲ့ကိစ္စတွေကတဖြည်းဖြည်းနဲ့ပေါ်လာနေကြားလားဒါလေးတွေကအဆအပြေပို့ပေးလိုက်တယ်နော်အဲကြောင့်လက်နက်ကအဖွဲ့ဒီလိုတုံထားတဲ့အခါမှာတရင်မီဒီယာတွေအနေနဲ့တရင်မီဒီယာအဖွဲ့အနေနဲ့ဒါကဟိုဘယ်လိုပြောမလဲကြည့်မကောင်းလို့တုံတာနော်အဲ့လိုပဲအားလုံးကတရင်ဌာနတွေတော်တော်များများအကြနာကြသိကြပါတယ်ဒါပေမဲ့အချိန်နေနဲ့အချိန်ခါနဲ့ကတိတ်ပြီးပြောလို့မကောင်းလို့မပြောတာဒါပေမဲ့ဝလုံးခွဲအောင်တော့ကျွန်တော်တို့ရှင်းပြတတ်ရမယ်ပြည်သူလူထုကကျွန်တော်ကီတူလူလူအနေနဲ့ကြောင်းဒါဒီလိုမျိုးတွေဖြစ်နိုင်နေဆိုတာဒါသုံးစမ်းပြတာလေဝလုံးကွဲရမယ်အဖြူနဲ့အမဲကွဲရမယ်ကိစ္စတစ်ခုဖြစ်လာပြီကဲဒီကိစ္စဖြစ်လာပြီဒီကိစ္စကိုကျွန်တော်တို့စောင့်ကြည့်ရဲချက်ချင်းမပြောဘူးခရက်ထနေတော့မယ်နော်သတင်းတွေကပွထနေတာပဲအားလုံးကအဲ့လိုမျိုးအဲ့တော့အခုတခါနဲ့ဒီမှာပြောလိုက်ပြီအဲ့တော့အဲ့ဒီမှာပါလာတဲ့ကိစ္စဘိန်းဖြူတွေပါပါလာပြီဆိုတော့ကနော်အဲ့ဒါတွေကိုကျွန်တော်တို့တွေကတတိထားပါအဲ့တော့ဘိန်းဖြူတွေပါပါလာပြီဆိုကြတော့ဒီဘိန်းဖြူတွေနဲ့ပတ်သက်တဲ့လမ်းကြောင်းတွေအားလုံးကိုစကားစပဲခြင်တွေ့ထားတာအဲမှတ်တာနော်မြန်မာနိုင်ငံမှာဘိန်းဖြူဘယ်နေရာချက်တလဲဘိန်းမဲဘယ်နေရာချက်တလဲစကားစအကုန်သိသူမသိရဘာမှမရှိဘူးနော် NND လက်ထက်တုန်းကထောက်လျှောက်ဖော်တာအဲ့တော့ NND ကိုသူတို့တွေဒီထောင်ထဲထည့်ချင်တာအဲ့ဒါကြီးလည်းပါတယ်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှစားကြောတွေအကုန်လိုက်ပိတ်တယ်ပေါ့နော်သူတို့စားကြောတွေလိုက်ပိတ်တယ်ဆိုတော့အဲ့ NND ဖွဲ့တွေကိုလည်းသူတို့တွေကထောင်ထဲကိုထည့်ချင်တယ်အဲ့ဒီ NND သမရာကြီးဦးမြင့်လက်ထက်တော်တွေ့လားဘိန်းဖြူချက်တဲ့နေရာတွေဒီမိသွားတာပဲမိသွားတော့စကားစမျက်နှာတွေပြက်တာ
အချမ်းမစစ်ကောင်စီဘက်ကကောင်နေမျက်နှာပြက်တယ်အချမ်းမစစ်ကောင်စီဘက်ကဗိုလ်ချုပ်အတန်းဝန်းကောင်နေအကုန်မျက်နှာတွေပပဆက်ဆက်ပြက်တယ်နော်ဒီလိုနေရာတွေရှိတယ်ရှိတယ်ဆိုတာမင်းတို့မြန်မာနိုင်ငံမှာနေပြီးတော့မှကာကွယ်ဦးစီးချုပ်လိုမျိုးနေရာယူထားပြီးတော့မှမင်းတို့ဘာဖြစ်လို့ဘိန်းသူချက်တဲ့နေရာတွေမင်းတို့မသိရတော့မဖြစ်နိုင်ဘူးလေဒီကိစ္စတွေမြန်မာနိုင်ငံမှာကာကွယ်ဦးစီးချုပ်ဆိုတာကမြန်မာနိုင်ငံမှာအကြတာအစားသိနေရမှာမြန်မာနိုင်ငံဘယ်နေရာမှာဘာတွေဖြစ်နေစားသိရမှာကဲအနာဒီလက်ထက်တော့ပေါ်ခဲ့တယ်ဘိန်းသူချက်တဲ့နေရာတွေပါလေဒါရှမ်းပြည်နယ်ဘက်မှာပေါ်ခဲ့တာပဲဒါရင်အားလုံးကအချမ်းမစစ်ကောင်စီတည်ရလေအပေးဦးအယောစားနဲ့ပဲတောင်းနေရပဲဟုတ်ပြီလားအဲ့ဒါမျိုးနောက်ပြီးမှဒီအချမ်းမစစ်ကောင်စီဘန်းနဲ့ပတ်သက်တဲ့ဒီစံခိုင်နဲ့ဖွံ့ဖြိုးရေးအတင်းအကောင်တွေလုံလိုက်လို့ရှိရင်အခြေကြီးပဲသူတို့ဆန္ဒပြမယ်ကိစ္စတွေဆိုလို့ရှိရင်ငွေကြီးတုံးနိုင်တယ်လာတာ9000 1000တချို့ဆိုလို့ရှိရင် 5000 ကဲဒီပတ်စံနေဘယ်ရရတယ်လဲပေါပေါပပရတဲ့ပတ်စံတွေကိုပေါပေါပပပဲသူတို့တုံးမှာပဲနော်ဟုတ်ပြီလားဒီရတဲ့အားလုံးကဒီဘိန်းဖြူဆိုတာကဘိန်းဖြူဘိန်းမဲဆိုတာကအကြမ်းမစစ်ကောင်စီတွေအတွက်ဖန်လို့ခေါ်တယ်သူတို့ရဲ့ဝင်ငွေပေါ့နော်သူတို့ရဲ့ဝင်ငွေရှာဖွေရေးအနေနဲ့သူတို့တုံးလာကြပါနှစ်ပေါင်းများစွာကြာခဲ့ပါပြီအခုမှမဟုတ်ပါဘူးเนาะအခုလည်းတို့ဘက်မှာလက်နက်တွေလိုအပ်ပါတယ်တို့ဒီအကြမ်းမစစ်ကောင်စီနဲ့ပတ်သက်နေတဲ့အကြမ်းမစစ်ကောင်စီအဖွဲ့မှလည်းလက်နက်တွေလိုတို့အကြမ်းမစစ်ကောင်စီနဲ့မဟာမိတ်ဖြစ်နေတဲ့မြန်မာနိုင်ငံကအဖွဲ့တွေတော်တော်များများလဲလက်နက်လိုပါတယ်အဲ့ဒီအတွက်ကြောင့်တို့ဒီလိုမျိုးပေါ့เนาะဒီလိုကိစ္စတွေတို့စီစဉ်တာပါဒီလမ်းကြောင်းတွေကိုကင်တယ်ထားတာဒီကြမ်းငယ်ရေးနဲ့ဖွံ့ဖြိုးရေးအတင်းအတန်းထေးလို့မလွတ်ဘူးလို့ပဲတခါလဲပြောပြီးပြီအဲ့ဒါကိုပဲဖော်ပြလိုက်တယ်မယုံမရှိနဲ့ပြန်လန်ကြည့်လိုက်တန်ထီဂျပန်ခီးစင်သွားထားပြီသားသွားထားတယ်ဒါပေမဲ့သူတို့ဂျပန်ခီးစင်သွားတယ်ဘာအကြောင်းသွားတယ်ဘလို့အကြောင်းသွားတယ်ဆိုတော့သူတို့တေးချာမပြောပြဘူးဘာဖြစ်သလားအမေစုဆိုလို့ရှိရင်ဂျပန်သွားတယ်ဘယ်အဖွဲ့အစည်းနဲ့တွေ့တယ်ဘာအဖွဲ့အစည်းနဲ့တွေ့တယ်ဆိုအကုန်လုံးဒီ clear เนาะကြင်ညာတယ်ရှင်းရှင်းလင်းလင်းပြောပြတယ်ဒီတန်ထီတို့သွားတာဒီလုံးဝတိတ်ကလေးပဲသွားတယ်เนาะသူတို့သွားတာတွေဒီအားလုံးဒီတို့နဲ့ပူပေါင်းမဲ့ဂျပန်နိုင်ငံမှာရှိတယ်ဂျပန်နိုင်ငံမှာလည်းခင်ဗျာအကြမ်းစစ်ကောင်စီလေလွတ်ထားတဲ့တရှူတွေအများကြီးထိုင်းနိုင်ငံမှာလည်းအကြမ်းစစ်ကောင်စီလွတ်ထားတဲ့တရှူတွေအများကြီးကမ္ဘာနိုင်ငံတော်တော်များများမှာအကြမ်းစစ်ကောင်စီလွတ်ထားတဲ့တရှူတွေအများကြီးရှိတယ်တရှူတွေအများကြီးရှိတယ်အဲ့တော့ကျွန်တော်ပြည်သူလူထုကကမ္ဘာအဆင့်အနည်းနဲ့ကျွန်တော်တို့တွေအားလုံးကဒီဒေါ်လာကြီးကိုပါဝင်လာတာဖြစ်တဲ့အတွက်ကြောင့်ဝလုံးကွဲအောင်တော့ကျွန်တော်တို့ပြောတတ်ရမယ်ဒီကိစ္စဒီလိုရှိတယ်ဒီကိစ္စဒီလိုရှိတယ်ဒီလိုဖြစ်နိုင်တယ်နော်ဒီလိုအနေထားတော့ရှိနိုင်တယ်เนาะဆိုပြီးတော့မှအဲ့ဒါလေးတွေကျွန်တော်တို့တွေကအချင်းချင်းပြန်လဲပြီးတော့မှရှင်းပြဖို့အတွက်ဖြစ်ပါတယ်အဲ့တော့ဒီကိစ္စကျွန်တော်တခါလေးရှင်းပြပေးတာပါเนาะဘာကြောင့်လဲဆိုတော့ဒါတွေဖြစ်နိုင်တယ်ဒီလိုကိစ္စတွေဖြစ်နိုင်တယ်ဒီပုံစံတွေဖြစ်နိုင်တယ်ဆိုတော့တခါလေးရှင်းပြတယ်เนาะဟုတ်ပြီလားပြည်သူလူထုကဗျာဒီအချမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးကမ္ဘာကုံသွေးဌာနတော့မှခွင့်မပြုပါဘူးဆိုနေမှဒီကောင်တွေဒီမောင်ခိုလမ်းကြောင်းတွေလုံးမှာပေါ့เนาะဒီကောင်တွေဒီလုံးဝဟိုလူโซခိုင်းနေညီမလည်းအကြမ်းမစစ်ကောင်စီကလူโซခိုင်းမယ်လူโซခိုင်းဖြစ်သွားပြီပြည်သူလူထုအတိမပြည့်တဲ့တက်မှာမဟုတ်ဘူးလူโซခိုင်းအဲ့ဒါမျိုးတော့သူတို့အောက်ခြေအကောင်တွေကတော့ပြီးတာကြွေးပြီးကန်းစာလေးနဲ့တာယာနေတာဒီလိုကိစ္စကြီးတော့သူတို့ဘက်ကတိတ်ပြောမှစဉ်းစားမှညီမစဉ်းစားမယ်ဒါပေမဲ့သူတို့အတက်ထဲကအတင်းရလူလည်းသိတယ်နော်ဒီအကြမ်းမစစ်ကောင်စီဒီမွေးစီဝါကုံသွဲတယ်ဆိုတော့သူတို့ထဲကလူတွေအများကြီးသိတယ်တိရတူတွေတိရဒါပေမဲ့ဖော်ပြလို့မရအောင်ဖော်လိုက်လို့ရှိရင်ဒီကောင်တွေဒီနှုတ်ပိတ်ခံပါဆိုတော့လေအားကြောင့်သူတို့မပြောရဲဘူးသူတို့အကြမ်းစစ်ကောင်စီရဲ့အတန်းဝဲနဲ့မှရှိတယ်နှုတ်ပိတ်ခံမှကြောက်လို့သူတို့လုံးဝမပြောရဲတဲ့ကောင်တွေရှိတယ်တီလဝါစိတ်ကန်းကောင်တွေကိုခေါ်ဆစ်လိုက်တန်ထီတို့ခင်ယူတို့ကိုခေါ်ဆစ်လိုက်ဒီကိစ္စနောက်ရှမ်းပြည်နယ်အရှိပိုင်းကောင်တွေကိုခေါ်ဆစ်လိုက်နော်ပြီးလို့ရှိရင်အကြမ်းစစ်ကောင်စီရဲ့အဖွဲ့အကောင်တွေခေါ်ဆစ်လိုက်အဲ့လိုမျိုးမီးတော့မှသူတို့ကလေသူတို့မဟုတ်တလို့လို့ဘာလို့လို့ねသူတို့ကအဲ့လိုအကွက်ကပြန်ဆင်အောင်မယ်ဒီအချမ်းမက်စစ်ကောင်စီရဲ့အကျင့်อ่ะတဲ့အဲ့လိုမျိုးပြည်သူကဖော်သွားပြီဆိုလို့ရှင်သူတို့မဟုတ်တဲ့သူတို့လို့ဘာလို့လို့ ねသူတို့ပြန်ပြီးတော့မှဖော်အောင်မယ်နော်ခိတ်ကလေမြန်မာနိုင်ငံမှာအချမ်းမက်စစ်ကောင်စီဖော်နိုင်တဲ့အမှုမရှိသေးဘူးတတ်တလုံးမကြောက်ဘူးအချမ်းမက်စစ်ကောင်စီဖော်နိုင်တယ်တရားမျှတစွာနဲ့ဆုံးဖြတ်တယ်ဆိုရဲအမှုကိစ္စမျိုးတတ်တလုံးမတွေ့ဘူးသေးဘူးတတ်တလုံးမတွေ့ဘူးသေးဘူးနော်ဘာကြောင့်လဲဆိုမြန်မာနိုင်ငံမှာမတရားမှုတွေကိုလှုပ်တာသူတို့ပဲဖြစ်နေလို့တတ်လို့မတွေ့ဘူးသေးအားတခါလေးဟိုပြောပြတာပါအဲ့တော့ပြည်သူပြည်သားတွေအားလုံးဒီလိုမျိုးကိစ္စတွေဒီလိုကိစ္စတွေဒီလိုရှိရဲဆိုတဲ့အကြောင်းတခါလေးပြောပြတာ
โอเคอ้าสุดตัวพ่อป้าวายใช่ไหมวันลงกวยวายเนาะนะวันลงกวยวายอ้าสุดเพียงเพียงมีรู้มาจันทร์ว่าอ้าเลยต้องแต่บาดีเชลล์เลยเดี๋ยวดีลูเลยเดี๋ยวเพียงสวยทบบาสูบิโรตะขาเลยจันทร์รู้นี่เนี่ยดาวนายยองบีเลยดาวจะบาร์เลยเขาบีละรู้มาดีเช่นมาอเมริกาป้าจังไปสู้เลยสู้เกี่ยวอะไรตัวพ่อป้าเนาะสักการ์สันเนี่ยสนุกมุชินีลูกไปไปเลยสักการ์สันเนี่ยปัตตามุชินีลูกไปเลยอ้าวจะบอกว่าแล้วมาอาจารย์อาจารย์เนี่ยตัวรู้ดีที่พอจะว่าเลยเนาะไอ้เราจะมาปีดูปีเลยสกอสก้ามาเพียงแต่ขาเนี่ยมีเลยจุยท่าลาเลยไหมจีจีมามาดีแล้วยังนี่กูพอเลยไหมกระบะเส้นนี้เนาะท่านเรียกเรามีไหมเอ้เราจะเรามาฮ่าดีกี่ใจนี่ต้องมีมาเพียวท่าว่าละสุดเลยเราจะยังตีแล้วเนี่ยเนาะเอาไปละโอเคเนาะจะส่งไหมท่านเรียกเพียวเช่นรู้แต่ละรับว่าแค่เกี่ยวไหมกี่สาตัดตัดสีบิดาไม่ใช่บุสีเนี่ยยีเนี่ยเว้ยป้าไม่ใช่เนาะอะไรกูก็ไปบ้านเลยเพียงแต่ใครเลยเชื่อใจท่าจะดูดมาเลย